အေးတော့ပေါ်အောင်ရမည်ကျွန်တော်ဒီနေ့အခြေတဝင်း policy ပြောမှာဖြစ်ပါတယ်ကျွန်တော်တို့ရပေါ်လာမဲ့အစိုးရအသစ်ကိုကြိုဆိုတာပါကျွန်တော်အခြေတဝင်းကမ္ဘာတန်ရေးတမန်ရေးနဲ့လူသမဂ္ဂလုံခြုံရေးကောင်စီအကြောင်းပေါ်လာတဲ့အစိုးရအသစ်အကြောင်းအခြေတဝင်းပြောမှာပါကိုရီတများတွေပါနိုင်ငံတော်မှာတခိုးတွေတများတွေမပြောက်သေးပါဘူးတဲ့အဲ့ဒါကျွန်တော်ဒီနေ့တော်လှန်ရေးပဲဘာမှတူဝင်နေစရာအကြောင်းမရှိဘူးတခိုးတွေဓမြတွေကိုကျွန်တော်တို့နှိမ်နေရမယ်ပွဲအနှစ်60ခိုးထားတဲ့လူတွေ
Damiari. The no Nangan ye see the institution you hijack lobby. A thong chavi. Go by a thong chavi. The cool Damiari. Go, I told him a bueva. Chishin liver. Through Yare Yadurine, through Yare Lazarine. Young Muma, think the town dana in Ganakan Webwood on my pinade chima. Billion TV or Chandani Jare, million TV Chandani Jare. Think Yanet town and then and Gadine Chandani Jare Sudega. You do a luluda, Nangan do Nangan to a luluda. Mahopuzura, Shishin Pony, the Kodamiadi go title de Taipueva. And I go Nanga don't that do me. And I go Mima Yego Naleba to Sumia. Mama Yego 20 Mades Sudo Dunia. Mama Bizu de Kaunza, Sijin Mades Sudo Duniaga. Edit the Kudi the Miari Begani, Kaunza wood. Not only Bini Jaragu, Yamananga, the Maita Shaloma, together, Amanda Yarakua. Janobio de Lube. Januri Amandia Ludawara, Humanity, Luquiri, Jasomido, Canado, my title or Twequemia, Beat, a Mizungu, Yaukebi the Kala, the Nonangama, you need to learn ye new Udon Polari in Chong Bay. Any party go. Anna Taylor, Dawson Sujigo, Pansy Lalo, Mahobabu, Daddy a Chonganiva. A Chonganga, the Nangan Longo, the Mia Taitare, the Kolo Tare, Lude. The Nangan Longo, Sitare, Lude. The Nangan Longo, Chomputare, Lude. The Nangan Longo. Through a tire, ni Seato, Lenyo, ye pianide, Lude, Ositare, Pueva. Not how she President Chicken Woody, not how to say, send you go away, not how sanga you go away, not how to say you go away, a town candiva. I tell General P to the Alum, Silo Ninonida, Eddie John Canigo, General P to the Ati Day. Eddie John Canigo, General Generations are killing him Yati Day. Piata, she shilling in the Navy. Miti Diraga, so General Bioto. Shongama, Yama Yego, Wibanijado, Ki Sessaga, Nanga the Mamia, Lodo Guzela, Homia, Part Nanga, Partia, Pocumia, Yen Gausiga, Pocumia, Yen Gausia, a Jambi Pocumia. Pibama, Loshabi, Biringo, when Yabado, Pina de PhD at Taiwan, Dauda Sudodumia, CY Pina Shinjimia. Diludica, General Pidu, Mindy, Mindy, Taipi, Eddie Dautamia. The Kutamamiago, Apenida, Jahalabi. Narosacon, Runja Yekima, General Pidumiago, Mariari, why won't Betty Gajara, Eddie, Nanga the Mamia, Eddie Shondamamia. Eddie, Wibanija Dodumia, Eddie, Nanganaga the Rentana, American Nangan Rentana, UK Nangan Rentana, Malobi, UK Nanganda, American Nangandari, Pianipi, UK Nangandari, American Nangandari, San Yamayeti Bay. The Kudumiari Bego, Apini de Dumiaja, General Nangandi, Mount Dago, Yaudre Yaugebi, Janero, General Klingi Miaga, Pepet Tava. Tolan Navy. Eddie Toro Tolan did a Tolan Yegula, 3 things were they know to our. The Rudy, the Patalanga, 2 Nizavi. The Lucas said, look at Jado. Nibuamia a time bay. The Rudy, the Pergo, Tautamia Nini. And Eddie go saging, Tom Sansuji go saging, Tainamia, Chijin go saging, the Mavi Piato no, the Masi Wai Piato no, so we ban Jim. Yidumiago tail on low chain. General Pola Rome, Suatico, Abi as a catacoma mapio, Suatico, the Mapu as a catacoma pio, Nanganagama, Truni tiny do, though Idrintana, the Machido do me, need tiny do, Truning, a Suya mia. Truning and Nanganji, Truning and Tamara, Truning and Unjijo, the pure as a Gamia good or Tay on my head or Zagamia ne. Yamaning and Yima, when you have swept pennies,
凶的妈咪啊，大家，第一千里过去呢，有东西表吧，有东西表来的多嘞，结束点嘛嘞，走路进那个，龙舟一港市，就能港市被他吧嘞，古了他们讲龙舟一港市，你港市也爬路嘛嘞。ပြီးတော့ကျွန်တော်တို့ကဘာတွေမျှော်လင့်နေတာလဲပြီးတော့ကျွန်တော်တို့ဒေါ်လာရေးအတွက်ဘာထောက်ကူပြုမှာလဲပြီးတော့ပေါ်လာရမယ့်အစိုးရတွေကဘာတွေလုပ်မှာလဲပြီးတော့ကျွန်တော်နိုင်ငံအရှိအရဘာလဲ policy ကဘာလဲရိုးရိုးလေးပဲလေကျွန်တော်တို့ရဲ့ policy ဒီစောစောကပြောဆိုတခိုးတမများကိုတိုက်ထုတ်မယ်ဒေါ်လာရေးပဲအဲ့ဒီတခိုးတမတွေမရှိတော့ဘူးဆိုရင်ကျွန်တော်တို့နိုင်ငံမှာတာယာသောလူပောင်ကိုယဉ်ကျေးသောစဘောဝိုင်းဆွေးနွေးပွဲများနဲ့ political dialogue များလုပ်ပြီးသူတို့မပါဘူးနော်သူတို့မပါတော့အခင်းကျင်းမှာကဘာကြီးနဲ့အညီထုံးတောက်လာမဲ့နိုင်ငံတစ်ခုကိုတည်ဆောက်မှာဒါဆိုရင်ကျွန်တော်တို့ရဲ့ vision ရည်မှန်းချက်ဒီပါလေအောင်စိတ်အောင်နမိတ်နေနဲ့အောင်ကိုအောင်ရမှာဘာကိုအောင်အောင်မှာလဲကျွန်တော်တို့လူကျင်သောတာယာသောလူပောင် Federal Democracy စနစ်တိုင်းသားများအားလုံးပါသောမြန်မာနိုင်ငံမှာရှိသောနိုင်ငံသူနိုင်ငံသား54တောင်သောပြည်သူအားလုံးရဲ့စံတားနဲ့အညီဘသူကမှဘသူမသားသောတာတူညီမျှဒန်းတူညီမျှမှုရှိသောနိုင်ငံတော်တစ်ခုနိုင်ငံရေးစနစ်တစ်ခုစီးပွားရေးစနစ်တစ်ခုပညာရေးစနစ်တစ်ခုလူမှုရေးစနစ်တစ်ခုကိုတည်ဆောက်မည်ဖြစ်သောခင်မီတိုးတက်သောကမ္ဘာကြီးကိုရှင်ပြိုင်နိုင်သောကမ္ဘာဈေးကွက်မှာရှင်ပြိုင်နိုင်သောကဘာကြီးနဲ့ဒန်းတူ competition လုပ်နိုင်တော့ပြည်သူပြည်သားများတာရမယ်လုံခြုံမယ်အေးချမ်းမယ်ကြွယ်ဝမယ်ချမ်းသာမယ်ငြိမ်းချမ်းမယ်ကဘာကြီးမှာဂုဏ်သိက္ခာရှိမယ်မိမိမျိုးဆက်များကဘာမှာမြန်မာဟေ့လို့ကြွေးကြော်နိုင်မယ်အမှန်ကန်ကြွေးကြော်နိုင်မယ်စနစ်တစ်ခုကိုကျွန်တော်တို့မျှော်လင့်တောက်တနေတာပြည်သူများရဲ့ဆန္ဒအဲ့ဒါကိုသေးသိမ့်အောင်ကျွန်တော်တို့တွေကဒေါသနဲ့တုတ်ပြန်တယ်ဆိုပြီးပြောသွားတာခင်ဗျာကျွန်တော်တို့ဒီမှာခေါင်းဆောင်မရှိဘူးဆိုပြီးသူတို့ပြောသွားတယ်ခင်ဗျာကျွန်တော်တို့ဒီမှာ Facebook တွေမှာပြောချင်ရပြောပြီးတော့ခေါင်းဆောင်မဲနေပြီးတော့ emotion တွေနဲ့လုပ်နေတယ်ဆိုပြီးတော့ကျွန်တော်တို့ရဲ့တော်လန်ကြီးကိုသေးသိမ့်အောင်သေးနှုတ်အောင်အဲ့ဒီမြမအရေးကျွမ်းကျင်ပါတယ်ဆိုတော့မြမပြည်မှာငញ្ញရင်ကောင်စီမှာလှုပ်ဆောင်နေကြသောသူများကပြောဆိုနေတာကိုဝမ်းနည်းပွဲတွေ့ရတယ်ကျွန်တော်တို့မှာဥဆောင်နေသော CRPH အစိုးရနဲ့မနေ့ပြင်ပေါ်လာမယ်အရှိတ်ပတ်မှာပေါ်လာမှာတော့အစိုးရအသစ်ကြီးရှိနေတာကိုအသိမှတ်ပြုပြီးတော့မပြောသွားဘူးခင်ဗျာအသိမှတ်လေးနည်းနည်းလေးတော့ထည့်မပြောပါဘူးကျွန်တော်တို့နိုင်ငံတကာတန်ရေးတမန်ရေးမှာစူးစမ်းနေတော့ဒေါက်တာဆာဆာအပါဝင်စူးစမ်းနေကြတော့အဖွဲ့ဝင်အားလုံးကိုအသိမှတ်ပြုတဲ့စကားတစ်ခွန်းတော့ထည့်မပြောသွားဘူးခင်ဗျာပြီးတော့ဦးနိုင်ငံတကာသတင်းဌာနပြ CN ကိုဂုဏ်သိက္ခာချတော့အပုတ်ချတော့စကားများကိုပြောဆိုနေတာကိုတွေ့ရတယ်ခင်ဗျာဆိုလိုချင်တာက CN ဒီအမေရိကန်သတင်းဌာနအမေရိကန်သတင်းဌာနမှာအမေရိကန်နိုင်ငံခြားရေး policy နဲ့အမေရိကန်အစိုးရအာဘော်များကိုထိဟက်တဲ့စကားများကိုပြောမှာဘယ်သူမှမပါဘူးသူအမေရိကန်ဘက်ကပါမှာ CN ဒီဘက်လိုက်မယ်ဘယ်သူဘက်ကလိုက်မယ်အမေရိကန်ပြည်သူဘက်ကလိုက်မှာအမေရိကန်အစိုးရဘက်ကလိုက်မှာအဲ့ဒီတည်းမှာ CN ဒီဘယ်သူဘက်ကပါမယ် Democratic Party ကပါမှာဒါဆိုရင်အခုလက်ရှိအမေရိကန်နိုင်ငံမှာဘယ်ပါတီကအုပ်စိုးနေလဲ Democratic Party ဖြစ်တော့သမ္မတကြီးဂျိုးဘိုင်ဒန်မစ္စတာဘလီဂင်ဦးဆောင်သောအစိုးရအဖွဲ့ပြီးခဲ့တဲ့၄နှစ်ကာလမှာ Republican Party ရဲ့အမေရိကန်သမ္မတကို Fox News ကအားပေးတာခင်ဗျာအဲ့ဒီချိန်မှာ CN ကအတိုက်ခံလုပ်ခဲ့တာယနေ့ CN ဒီအမေရိကန်ပြည်သူဘက်ကရက်မှာအမေရိကန်အစိုးရ policy ကိုပြောမှာအဲ့ဒီမှာမှသူတို့ထောက်ခံသော Democratic အစိုးရကျွန်တော်ပြောပြီးသားလက်ဝဲလက်ရဒီနေ့ကဘက်လိုက်ပြီးသားအဲ့တော့ American policy ကိုသူပြောမှာဒါဆိုရင် American policy ကအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနနဲ့ American သမ္မတရဲ့ imperial policy များသည်မြန်မာဦးကျွန်တော်ຫນွေဦးတော်လှန်ရေးကိုထောက်ခံနေပြီဆိုရင်သူတို့ဒီကျွန်တော်တို့ဘက်ကပြောတော့မှာတို့တော့အခြေအနေအကြောင်းချင်းရာများအရာသူတို့ဒီ visa ရတဲ့အတွက်သူတို့ပြတာကြည့်
တေချာတာတခုကကျွန်တော်တို့ဘက်ကရက်တီမှာဘာမှတွေးထိုးစရာအကြောင်းမရှိအဲ့ဒါအမှန်တရားအဲ့ဒါမှအဲ့သတင်းဌာနများရှိတော်သူများသည်အမေရိကန်နိုင်ငံသားတွေဖြစ်တဲ့အတွက်အမေရိကန်နိုင်ငံရဲ့စံလူအခွင့်အရေးရဲ့စံတရားမှုမတရားမှုကိုတေချာတိထားတော်သူများမြန်မာသတင်းဌာနတွေမှာပြောနေတော်လူများဗတ်လိုက်ပြီးပြောမဲ့သူများမဟုတ်ပါဒါကိုရှင်းရှင်းလင်းလင်းသိဖို့လိုအပ်တယ်ကဘာမှာဂုံတိတ်ကာနဲ့ရက်တည်နေတဲ့သတင်းဌာနခင်ဗျာအဲ့ဒါမှအမေရိကန်နိုင်ငံသားတွေခင်ဗျာအဲ့ဒီအမေရိကန်နိုင်ငံသားတွေကနေသူတို့သတ်မှတ်ထားသောစံသူတို့ဟာရှိပြီးသားခင်ဗျာအဲ့ဒါမှသူတို့ထောက်ခံသောအမေရိကန်အစိုးရအဲ့ဒီမှသူတို့ထောက်ခံသောဒီမိုကရက်တစ်ပါတီရဲ့အစိုးရဘက်ကရက်တည်မဲ့သတင်းဌာနခင်ဗျာဒါရှင်းရှင်းကြီးပေါ်နေတဲ့ကိစ္စဘာဖြစ်လို့အမေရိကန်သတင်းဌာနကိုတစ်ဖက်ကအကြမ်းဖက်သမားများကဖိတ်ခေါ်လိုက်တယ်လေကျွန်တော်ပြောတဲ့အချက်တွေကိုသူတို့သိတယ်သိတဲ့အတွက်သမ္မတဂျိုးဘိုင်ဒန်ကိုသတင်းဌာနကသူတို့ဘက်ကနေလိုက်ပြီးတော့အမှန်တရားတွေတင်ပြဖို့အတွက်သူတို့ lobby လုပ်ပြီးခေါ်လိုက်တာအဲ့ဒါကိုလည်းစီရင်သတင်းဌာနကမသိစရာအကြောင်းကိုမရှိဘူးရတဲ့အခွင့်အရေးကိုအမိယာစုပ်ကင်ပြီးသူတို့လူကျင်တဲ့သတင်းကိုသူတို့တင်ပြသွားမှာတေချာတစ်ခုကသူတို့ဘက်ကသူတို့ထုတ်ပြန်ခြင်းတဲ့သတင်းများသူတို့ပြောခြင်းတဲ့သတင်းများကိုအင်တာဗျူးပေးမယ်အရန်ကောင်းတယ်ပေးပါစစ်ကောင်းဆောင်များနဲ့အင်တာဗျူးလုပ်ပါအရန်ကောင်းတယ်ဒါမျိုးသတင်းဒါမျိုးအင်တာဗျူးရဖို့ဆိုတော့လွယ်တာမဟုတ်ဘူးကပါမှာသူတို့ပြောတာကိုနားထောင်ပြီးတော့သူတို့ကောက်ချက်ဆွဲလိုက်မယ်ကမ္ဘာပြည်သူများကမ္ဘာကောင်းဆောင်များကောက်ချက်ဆွဲလိုက်မယ်ဘာဖြစ်လို့လဲမနေ့ကအမေရိကန်နိုင်ငံသားရေးဝန်ကြီးကိုယ်တိုင်ပြောသွားတယ်မစ္စမမှာပါတာပါကျွန်တော်တို့စနေနေ့က29ရက်နေ့မှာဖြစ်သွားသောကိစ္စရပ်များသူတို့အကုန်သိတယ်အဲ့ဒီတော်လိုင်းရေးနေ့မှာပြည်သူတွေ100ကျော်အသက်ခံရတယ်အဲ့ဒီညမှာလဲလမ်းပေါ်ထွက်တဲ့ပြည်သူတွေကိုကြောကိုတနက်နဲ့ပြစ်မယ်ခေါင်းကိုတနက်နဲ့ပြစ်မယ်ဆိုပြီးချင်းချောက်တာကိုလည်းသူထည့်ပြောရတယ်ဆိုတဲ့သဘောဒီအမေရိကန်နိုင်ငံသားဝန်ကြီးအကုန်သိတယ်သိတဲ့အကြောင်းကိုလည်းသတင်းဌာနမှာသူမနေ့ကအင်တာဗျူးပေးလိုက်တာအဲ့ဒီအတွက်လည်းမက်ဆီမာကပြထားတာအဲ့ဒီအမေရိကန်နိုင်ငံသားဝန်ကြီးကယနေ့လုံခြုံရေးကောင်စီမှာ chairman လုပ်ပြီးဥက္ကဋ္ဌလုပ်ပြီးတဘာပတိလုပ်ပြီးအစည်းအဝေးထိုင်မှာသိထားပြီးသားခင်ဗျာဘာဖြစ်လို့လဲရန်ကုန်မှာအမေရိကန်တန်ယုံရှိတယ်အမေရိကန်တာမတ်ကြီး statement တွေကိုထုတ်ထားပြီးသားအမေရိကန်တန်ယုံဆိုတာဘယ်နိုင်ငံအဖြစ်အတူတူပဲသူ့နိုင်ငံခြားရေးဝန်ကြီးဌာနကိုအစီရင်ခံရတယ်ခင်ဗျအရင်တော့ဆိုတော့ telex ပေါ့နော် telegram နဲ့ကျင်းနေရိုက်ပြီးသတင်းပို့ရတယ်အခုခေတ်ကတော့ internet ခေတ်ပေါ့အကုန်သတင်းပို့ထားပြီးသားအဲ့ဒီသတင်းပို့ထားမှုကြာသူအကုန်သိထားပြီးသားထိုနေကောင်းပဲအမေရိကန်သမ္မတမဆာဂျိုးဘိုင်ဒန်ကနေ့တိုင်း security briefing ရှိတယ်ခင်ဗျတကမ္ဘာလုံးမှာရှိသောကိစ္စရပ်များကိုထောက်လိုက်ရေးသတင်းသမ္မတကြီးကိုအကုန်ပေးရတယ်အဲ့ဒီချိန်မှာမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့သတင်းများကိုအမေရိကန်ထောက်လိုက်ရေးကမသိစရာအကြောင်းကိုမရှိဘူးပြည်တွင်းမှာဟုတ်ရှိတယ်ချစ်ရှင်းလေးအဲ့ဒီထောက်လိုက်ရေးတွေကသတင်းကိုသမ္မတကြီးဒီကျွန်တော်တို့နဲ့ပို့သိတယ်သူမပြောသင့်လို့မပြောတာဦးကျွန်တော်တို့မှန်းနေကြတဲ့သူများမြန်မာအရေးကိုကျွမ်းကျင်နေကြပါတဲ့သူများပြည်တွင်းမှာရှိသောလူများရန်တုံနေကြသောသူများတဲ့သူတစ်ပြည့်ကျွန်တော်နဲ့ပို့သိတယ်သူထောက်လိုက်ရေးသတင်းအကုန်ရထားပြီးသားထုံနည်း၎င်းမဲ့သူတို့တန်ယုံအစင်းစင်းကနေပြီးတော့သတင်းပို့မှုတွေအကုန်ရထားပြီးသားထုံနည်း၎င်းကမ္ဘာကောင်းဆောင်များနဲ့သူတို့အဆက်အသွယ်ရှိပြီးသားထုံနည်း၎င်းကမ္ဘာထောက်လိုက်ရေး community တွေအဆက်အသွယ်ရှိတယ်ခင်ဗျာကမ္ဘာထောက်လိုက်ရေးတွေအားလုံးတယောက်နဲ့တယောက်ဆက်ဆက်မှုရှိတယ်နေတိုးထောက်လိုက်ရေးအကုန်ဆက်ဆက်ရှိတယ်သူတို့သတင်းတွေအကုန်ရထားပြီးသားအဲ့ဒါနီးနဲ့သူတို့ဒီ IS ကိုနှိမ်နှင်းသွားတာတကဘာလုံးစုပေါင်းပြီးတော့သတင်းအစအနေနဲ့လိုက်ပြီးတော့ဖြည့်ရှင်းသွားတာဆိုလိုချင်တဲ့သဘောဒီကမ္ဘာတန်ရေးတမန်ရေးဆိုတာသူ့လို့သူလုပ်နေတာကျွန်တော်ပြောပြီးသားကျွန်တော်တို့ကဒီအချိန်မှာမလုပ်ပါနဲ့ဒီလူတွေကိုအရေးမြူနေပါဆိုတော့သူတို့လက်မခံတော့ဘူးကျွန်တော်တို့ပြည်သူကပြောဘာလို့လဲသူတို့လက်မခံဘူးသူတို့အုပ်ချုပ်နေတဲ့ကမ္ဘာကြီးမှာဒီလိုမျိုးလူသားတွေကိုပက်ပက်ဆက်ဆက်ရဲဆက်ဆက်လုပ်နေတာဘယ်သူမှလက်မခံဘူးခင်ဗျာအဲ့ဒါစံအခုဒီမှာလာတဲ့သတင်းတောက်တွေအမေရိကန်နိုင်ငံသားခင်ဗျာဟိုမရောက်ဒီမရောက်မြန်မာနိုင်ငံသတင်းမီဒီယာမဟုတ်ဘူးသူ့မှာစံရှိပြီးသားသူ့မှာကမ္ဘာအတွေ့အကြုံတွေကမ္ဘာစစ်ရေးအတွေ့အကြုံတွေအကုန်ရှိပြီးသားဆိုလိုချင်တဲ့သဘောတည်းသူလှုပ်တင်တာသူလှုပ်မှာသူပြောတင်တာသူပြောမှာသူပြကျင်တဲ့ရှုထောက်ဒီမမပြည်သူတွေမြင်တဲ့ရှုထောက်မျိုးမဟုတ်ကမ္ဘာခေါင်းဆောင်တွေကိုချပြမယ်ရှုထောက်သူသိတယ်သူဘာလုပ်ရမလဲဆိုတာဒါကြောင့်ယနေ့ကျွန်တော်တို့ပြည်သူတွေသံမိုးတွေတီးကြတယ်လက်ကုပ်တွေတီးကြတယ်ကြွေးကြော်ကြတယ်အဲကျွန်တော်အမှန်တန်ကောင်းတယ်ဘာဖြစ်လို့လဲကျွန်တော်တို့ဒီငြိမ်နေတာမဟုတ်ဘူးကျွန်တော်တို့ဒီအကြောက်တရားနဲ့ကျွန်တော်တို့တွေကိုမတရားပြစ်တတ်နေလို့အိမ်ထဲမှာနေရတာနှုတ်မို့ကျွန်တော်လမ်းပေါ်မှာလူပင်လေကြီးဖြစ်သွားမှာအဲ့ဒီလူပင်လေကြီးအဖြစ်မခံနိုင်ဘူးကျွန်တော်တို့ရဲ့စန္ဒတွေ
ဖော်ထုတ်မခံနိုင်တဲ့အတွက်သူတို့ဒီတနက်လိုက်ပြတ်နေတာနောက်ဆုံးမရတော့ဒုံးကြီးတွေနဲ့လုံနေတာဘုံတွေနဲ့ကျဲနေတာပြည်သူရဲ့ဆန္ဒအမှန်ကိုသူတို့အသိမခံနိုင်ဘူးတော်တန်တိတ်လောက်ထားတာရိုးရိုးလေးပဲပြည်သူရဲ့ဆန္ဒအမှန်ကလည်းရိုးရိုးလေးပဲတခိုးတမရတွေမလို့ကျွန်တော်ဘူးငါတို့ကိုအုပ်ချုပ်တဲ့မြည်သူမဆိုငါတို့အတွက်ပြည်သူအတွက်လုပ်ပေးတာနိုင်ငံအတွက်လုပ်ပေးတာပဲလို့ချင်တာမင်းတို့ကိုချိုးတွေနဲ့ပဲဘီလီယံနာတထေးကြီးတွေဘယ်သူမှမလို့ချင်တော့ဘူးပါဇက်ကတာတိုင်းပြည်ကိုချစ်နေတယ်ချစ်နေတယ်ပြောနေတာသူတို့ကာယကံရှင်တွေဘာတွေဖြစ်နေလူတိုင်းသိတယ်ကဘာကလည်းသိတယ်အာနာရှင်နိုင်ငံတိုင်းမှာဒီတိုင်းပုံနဲ့ပြထားတာဆိုလိုချင်တာကဒီနေ့တိုင်ရေးတမန်ကြီးလုံခြုံရေးကောင်စီဘာတွေပြောသလဲ The events permanent disabled.အခုပဲဒေါက်တာဆဆာကတက်ပြီးရေးထားပါတယ်ကျွန်တော်တို့ဟာမြန်မာပြည်တော်စုစုစည်းညီညွတ်တဲ့မြန်မာပြည်သူလူထုဖြစ်တယ်ရက်ဆက်ကြမ်းကြုတ်လာတဲ့မြန်မာနိုင်ငံတရားမဝင်တဲ့စစ်အာဏာရှင်တွေကိုပြစ်မှတ်ထားလိုက်ကြတဲ့ MNTJP MNDAA PSLE TNLA ULA ကညီကိုမောင်နှမတွေဟာသူတို့ရဲ့ဥဆောင်မှုကိုယခုလိုထပ်မံပြသလိုက်တော့တဲ့ကျွန်တော်တို့အနေနဲ့ကျေးဇူးတင်အားရမိတယ်စစ်အာဏာရှင်တွေကဖက်ဒရယ်ဒီမိုကရေစီနဲ့လွတ်လပ်မှုကိုကျွန်တော်တို့ပြည်သူလူထုစီကခိုးယူသွားခဲ့ကြပြီးအပြစ်မဲ့ပြည်သူတွေကိုရဲဆက်ကြမ်းကြုတ်မှုတွေကိုသာပုံအောပေးခဲ့ကြတယ်လွတ်လပ်မှုအတွက်တိုက်ပွဲဝင်နေကြသူအားလုံးကျွန်တော်တို့ရဲ့ညီကိုမောင်နှမအားလုံးကိုကျွန်တော်တို့ရင်ထဲကလှလိုက်လဲကျေးဇူးတင်လာကြကြောင်းပြောကြားလိုတယ်သူတို့ဟာကာလရှည်ကြာစွာဒုက္ခပေါင်းစုံကိုခံစားနေကြရတဲ့မြန်မာပြည်သူတွေကိုရက်တီချက်ခက်ခိုင်မာမာနဲ့ကာကွယ်နေကြသူတွေသာဖြစ်တယ်ကုလသမဂ္ဂလုံခြုံရေးကောင်စီနဲ့နိုင်ငံတကာအတိုင်းဝိုင်းအနေနဲ့မြန်မာပြည်တော်စုမှာရှိတဲ့ညီညွတ်တဲ့မြန်မာပြည်သူလူထုနဲ့အတူရပ်တည်ရပါလိမ့်မယ်အကြမ်းဖက်အဖွဲ့ဖြစ်တဲ့အာဏာသိမ်းစစ်ကောင်စီစစ်အာဏာရှင်တွေရဲ့54တန်းသောပြည်သူလူထုအပေါ်ကျူးလွန်နေတဲ့အကြမ်းဖက်မှုကြီးကိုကျွန်တော်တို့ရဲ့ညီညွတ်သောငြိမ်းချမ်းတဲ့လှုပ်ရှားမှုကြီးကအောင်တိုင်မှာဖြစ်တယ်စစ်အာဏာရှင်စနစ်ကြဆုံးပြီးဖက်ဒရယ်ဒီမိုကရေစီအောင်နိုင်ရမယ်အကြမ်းဖက်မှုလုပ်ရက်ကကြဆုံးပြီးတရားမျှတမှုကအောင်နိုင်ရမယ်အခု currently ဒေါက်တာဆာဆာတင်ထားတာပါရိုးရိုးလေးပဲကျွန်တော်တို့စီကလူယူသွားတာခင်ဗျာဒါဆိုရင်ဒီနေ့လုံခြုံရေးကောင်စီကျွန်တော်ပြောပြီးသားလေတန်းနေပိုက် tipping point တွေရောက်နေပြီကျွန်တော်တို့က tipping point တွေတစ်စစ်ပြီးတစ်စစ်ကျွန်တော်တို့ဒီပြောင်းလဲနေတယ်ဒီအဆင့်တွေဖြစ်လာဖို့အတွက်ကျွန်တော်တို့ရဲ့လှုပ်ရှားမှုတွေကျွန်တော်တို့ရဲ့တောင်းဆိုမှုတွေဘဝကိုညံသွားတဲ့အတွက်သူတို့ကမ္ဘာခေါင်းဆောင်တွေမနေနိုင်တော့ဘူးဆိုတဲ့သဘောဒီကျွန်တော်တို့ဘက်ကရက်တီပေးသောအမေရိကန်အပါအဝင်ဥဆောင်သော UK နိုင်ငံအစိုးရများကမရက်ကြည့်နိုင်တော့ဘူးကျွန်တော်မသိလို့မေးတာအမေရိကန်သမ္မတတွေအခုကျွန်တော် UK ဝန်ကြီးချုပ်တွေ UK တာမတ်တွေဒီနေ့လုံခြုံရေးကောင်စီအစည်းအဝေးခေါ်ခိုင်းတာအားလို့ခေါ်နေတာအားလို့များခေါ်နေတယ်ထင်သလားဒါဒီသူတို့လုံเสียရှိတာများကိုပြက်ပြက်သားသားလုပ်နေတာအဲ့ဒါကိုကနတော့ကဆွေးနွေးဝေဖန်တဲ့လူများကသေးသိမ့်အောင်ဝေဖန်နေကြတာကမ္ဘာခေါင်းဆောင်များကိုသေးသိမ့်အောင်သူတို့ဝေဖန်နေကြတာကမ္ဘာခေါင်းဆောင်များရဲ့စ조사နေမှုများကိုသေးသိမ့်အောင်ဝေဖန်နေကြတာကျွန်တော်နိုင်ငံပဲ face ကြီးဖြစ်တော့မယ်မြန်မာနိုင်ငံပဲစီးပွားပြတ်တော့မယ်ဗမာလူမျိုးတွေပဲနှစ်ဖက်သူတေကိုတွေတိုက်ပြီးလက်ပန်းကြပြီးဆွေးနွေးရမယ်ဆိုတဲ့အစိုးမြင်ဝါဒတွေနဲ့ကျွန်တော်တို့တွေကို brain wash လုပ်ဖို့အင်တာဗျူးတွေပေးနေတာအဲ့ဒီအင်တာဗျူးပေးနေတဲ့သတင်းဌာနတွေကလည်းအမေရိကန်နိုင်ငံရဲ့သတင်းဌာနကြီးဖြစ်နေတာဆိုလိုချင်တာကသူတို့တွေဒါမျိုးတွေလုပ်ခဲ့တဲ့ပေါင်းများပြီးမြန်မာနိုင်ငံမှာဥဒေါက်တာဆာဆာရဲ့ပြောဆိုချက်များကိုအတိမတ်ပြုပြီးတခွန်းမှမပြောပါဘူး၎င်းပုဂ္ဂိုလ်သည်ဒါဆိုရင်ဘာဖြစ်လို့ကျွန်တော်တို့ငြိမ်းချမ်းရေးကောင်စီခေါ်ရတယ်လဲခေါ်ဖို့လို့အဲ့လိုခေါ်ရတာပေါ့သူတို့ဖွဲ့စည်းထားတဲ့ရွေချက်ရဖွဲ့ခေါ်ရတာပေါ့ကဘာကြီးသည်ငြိမ်းချမ်းရေးကိုဥတီမယ်ကဘာကြီးသည်ကဘာပြည်သူပြည်သားများကိုအသက်အန္တရာယ်ကာကွယ်ပေးမယ်ဆိုတဲ့ရွေချက်နဲ့ကုလသမဂ္ဂဖွဲ့ထားတာလीအဲ့ဒီအတွက်အဲ့လိုမျိုးအရေးပေါ်ကိစ္စရများဖြစ်လာပြီးဆိုရင်တညီတညွတ်တဲ့တူတဲ့စန္ဒနဲ့ဖြည့်ရှင်းလို့မရပဲအားလုံးသဘောတူစန္ဒနဲ့
coordination လုပ်ပြီးတော့ဆွေးနွေးညှိနှိုင်းပြီးတော့ကဘာကြီးကိုဥဆောင်မှုတွေပြဿနာတွေလူကဘာကြီးမှာရှိသောလူသားများရဲ့အသက်များကိုကယ်တင်ဖို့ငြိမ်းချမ်းမှုအတွက်ဒီအဖွဲ့အစည်းကိုဖွဲ့ထားတာလေအဲ့ဒီအတွက်ယနေ့ကျွန်တော်တို့ရဲ့တောင်းဆိုမှုဒီအဲ့ဒီအချက်လက်တွေနဲ့အားလုံးကိုက်ညီနေပြီလေအဲ့ဒီအတွက်ကဘာခေါင်းဆောင်များသည်ကျွန်တော်တို့ဘက်ကရက်တည်ပြီးတော့ကျွန်တော် UK အစိုးရက UK တန်မတ်ကယနေ့ခေါ်တာပဲလေဒါရိုးရိုးလေးပဲသို့တော့သူဘာတွေပြောမလဲမလဲသိမလဲဒါလျှို့ဝှက်ထားတဲ့ကိစ္စလေဒါကြောင့်လေသူတို့ဒီကပိတ်အစည်းအဝေးလောက်တာလေဒါပေမဲ့ကျွန်တော်ပြောသလိုပဲအချိန်တိုင်းအကုန်သိရမှာပဲသူတို့တင်လိုက်တဲ့အခါမှာတင်လိုက်တဲ့ဟာကိုသူတို့အစီရင်ခံစာကိုနားထောင်မယ်ဘယ်သူကအစီရင်ခံရမလဲသူတို့ခံထားတော့ကုလသမဂ္ဂအတွင်းမှုချုပ်နဲ့ special reporter တွေကအစီရင်ခံရမှာလေဗမာပြည်အကြောင်းသူတို့အဲ့ဒီယာတူးတွေယူထားတာလေအဲ့ဒီအတွက်လာစာတွေလောက်ထားတာလေအဲ့ဒါကိုနားထောင်ပြီးမှကမ္ဘာနိုင်ငံကြီးများကဘာစစ်ဆက်လုပ်မယ်ဆိုပြီးတော့နိုင်ငံတစ်ခုက proposal တင်ပြမှာအထူးသဖြင့်ကျွန်တော် UK နိုင်ငံက resolution လို့ခေါ်တော့ဆုံးဖြတ်ချက်များကိုတောင်းဆိုမှုတွေတင်မှာအဲ့ဒီအချိန်မှာအဲ့ဒီမှာရှိတော့လုံခြုံရေးကောင်စီ15နိုင်ငံကဟာဒီစကားရကမကောင်းဘူးဒီစကားရကတော့ပြင်းထန်တယ်သူတို့ညှိနှိုင်းကြမှာပြီးမှအဲ့ဒါကိုမဲခွဲဆုံးဖြတ်မှာဒီအစ်စ်နေသွားတာလေဘာလို့ကျွန်တော်တောင်းဆိုတိုင်းသူတို့ပေးကြမှာပေးမယ်သူတို့ဒီကောင် UK တောင်းဆိုတိုင်းတခြားနိုင်ငံတွေကသဘောတူမှတူမယ်ဒါကြောင့်ဒါကိုအဖွဲ့အစည်းတစ်ခုအနေနဲ့ဖွဲ့ထားပြီးဆွေးနွေးညှိနှိုင်းကြရတာလေဒါကြောင့်ကျွန်တော်ပြောတယ်လေ EU နိုင်ငံဒီ28နိုင်ငံဖြစ်တဲ့အတွက်ဆွေးနွေးညှိနှိုင်းရတာကြားတယ် UK နိုင်ငံတနိုင်ငံတည်းဖြစ်တဲ့ဆွေးနွေးညှိနှိုင်းရတာမြန်တယ်ဒါကြောင့်ကျွန်တော်တို့ကာဝယ်စီချက်ချင်းရတယ် EU မှာယနေ့ဒီမရတာဒါပဲလေအဖွဲ့အစည်းဆိုတာလူများလိုက်ညှိနှိုင်းရတယ်ဒါကြောင့် CRPH အစိုးရကလည်းတနိုင်ငံလုံးမှာရှိသော stakeholder များကိုညှိနှိုင်းနေရတဲ့အတွက်အချိန်ယူနေရတာလေအဖွဲ့အစည်းနဲ့လုပ်နေရတာလေတိုင်းသားအမြောက်များရှိတယ်ပြည်သူတွေအမြောက်များရှိတယ်နိုင်ငံရေးပါတီတွေအမြောက်များရှိတယ်လှုပ်ရှားတဲ့လူတွေအမြောက်များရှိတဲ့အတွက်ဆွေးနွေးညှိနှိုင်းနေရတာဒါပေမဲ့ CRPH အစိုးရကကြေညာချက်တွေပြောနေပြီမနေ့ပြင်မှာဆိုရင်ပြည်သူအစိုးရအသစ်ပေါ်တော့မယ်မြန်မာနောက်မှလည်းပြောထားပြီးသားပါပြီးတော့ပြည်သူတပ်မတော်အသစ်ပေါ်တော့မယ်သူတို့ကြေညာတော့မှာဘာဖြစ်လို့ကြေညာရမလဲကျွန်တော်ပြောတဲ့အတိုင်းပဲ legitimacy လို့ခေါ်တော့တရားဝင်အစိုးရဖြစ်ဖို့လိုတာသို့သည်မဟုတ်ကျွန်တော်တို့ဒီအကြမ်းဖက်ဖွဲ့စည်းဖြစ်သွားမှာကမ္ဘာတန်ရေးတမန်ရေးမှာကမ္ဘာနိုင်ငံရေးမှာအခင်းကြီးတစ်ခုကိုသွားတဲ့အချိန်မှာတရားဝင်အစိုးရတစ်ခုကနေပေါ်လာပြီးအဲ့ဒီတရားဝင်အစိုးရကိုကမ္ဘာနိုင်ငံအမြောက်များကထောက်ခံပြီးမှတကာလအဲ့ဒီတရားဝင်အစိုးရကလိုအပ်သောတပ်မတော်ကိုဖွဲ့ယူရတာအဲ့ဒါမှကဘာကနေပြီးတော့ကဘာခေါင်းဆောင်များကကဘာနိုင်ငံရေးသမားများကကဘာလွှတ်တော်များကအမေရိကန်လွှတ်တော် UK လွှတ်တော်ကနေအဲ့ဒီတရားဝင်အစိုးရကိုတရားဝင်အကူအညီပေးဖို့အတွက်သူတို့ရဲ့လွှတ်တော်တွေမှာသူတရားဝင်ပြဋ္ဌာန်းရမှာသူဘာဖြစ်လို့လဲသူတို့ဒီပွင့်လင်းသောဒီမိုကရေစီနိုင်ငံကိုသွားတဲ့အတွက်တရုတ်နိုင်ငံလိုရုရှားနိုင်ငံလိုခိုးကြောင်ခိုးဝယ်နေကျွန်တော်တို့အကူအညီပေးလို့မရဘူးသူတို့နိုင်ငံကလွှတ်တော်တွေမှာတရားဝင်ဥပဒေတွေပြဋ္ဌာန်းဖို့လိုတာမနေ့ကကျွန်တော်ပြောသလို2013 trade agreement လိုဟာမျိုးဒါမျိုးတွေဖြစ်ဖို့အတွက်ကျွန်တော်တို့ဒီတရားဝင်အစိုးရလိုတာအဲ့ဒီတရားဝင်အစိုးရမှာလဲ all inclusive လို့ခေါ်တော့လူတိုင်းပါဝင်ဖို့လိုအပ်တာဘယ်သူ့ကိုမှချန်ထားလို့မရဘူးတိုင်းသားအားလုံးနိုင်ငံမှာရှိတဲ့လူများအားလုံးရိုဟင်ဂျာကောရခိုင်ကောပြည်သူ့ကိုမှခြံခဲ့လို့မရဘူးဘာဖြစ်လို့လဲဒါကဘာကလက်ခံထားသောစံဒါကြောင့်ဒါတွေအားလုံးကိုညှိနှိုင်းနေရတာဒါတွေအားလုံးကိုပအောင်ပြောနေရတာအဲ့ဒါကို NLD အစိုးရကိုပုတ်ခတ်နေကြတယ် CRP ပုတ်ခတ်တဲ့လူတွေကျွန်တော်အံ့ဩလို့မဆုံးဘူးသူတို့ဒီတောက်တိုင်များကိုတခိုးတရားများကိုထောက်ခံပေးနေတယ်အတူတူပဲပြောလို့ကျင်တာကဒါဒီကမ္ဘာတန်ရေးတမန်ရေးအဲ့တော့ကမ္ဘာတန်ရေးတမန်ရေးမှာလဲ all inclusive လို့ခေါ်တော့လူတိုင်းပါမှကမ္ဘာကလက်ခံမှာအဲ့ဒီဟာကိုလက်ခံမှုကျွန်တော်တို့ရပြီးမှသာလေကျွန်တော်တို့တရားဝင်အကူအညီတွေရမှာတန်တမန်ရေးအကူအညီလူသားဆန်တဲ့အကူအညီများစစ်ရေးအကူအညီများရမှာဒီလမ်းကြောင်းကိုသွားရတာဘာဖြစ်လို့လဲသူတို့နိုင်ငံမှာအစိုးရတွေရှိနေတာဒါကိုသိတော့ယနေ့ခေါင်းဆောင်များသည်သွားနေတာတဆင့်ချင်းသွားနေတာတလန်းချင်းသွားနေတာသူတို့ဒီနေ့ဆိုရင်ဒါ turning point ကိုရောက်ပြီကျွန်တော်ပြောခဲ့သလိုကျွန်တော်တို့ဒီ R2P ကိုတောင်းဆိုခဲ့ကြတယ်ကျွန်တော်တို့ဒီ R2P responsible to protect ကိုလွန်ခဲ့တဲ့လတွေကတောင်းဆိုခဲ့ကြတယ်လွန်ခဲ့တဲ့လုံခြုံရေးကောင်စီအစည်းအဝေးမှာတည်းတောင်းဆိုခဲ့ကြတယ်အဲ့တော့ဒေါက်တာဆဆာကလုံခြုံရေးကောင်စီကိုစာပို့ပြီးတောင်းဆိုလို့အဲ့ဒီညမှာကျွန်တော်ကိုယ်တိုင်တက်ပြောခဲ့တယ်ပြည်သူများဆုတောင်းပေးကြပါသို့တော့အဲ့ဒီအစည်းအဝေးမှာပြီးခဲ့တဲ့လုံခြုံရေးကောင်စီအစည်းအဝေးမှာမြည်သည့်နိုင်ငံမှာ R2P အကြောင်းအသာမထွက်သွားဘူးသို့တော့နောက်ပိုင်းမှာဖြစ်လာသောအခင်းချင်းများအရလူခွင့်ရေးကောင်စီအစည်းအဝေးပွဲတွေမြန်မာပြည်မှာဆက်လက်ပြီးတော့ပြည်သူတွေရဲ့ဆန္ဒဖော်ထုတ်မှုတွေအဲ့ဒီတုန်းကလည်းသူတို့က
အခုလောက်မကြက်ကြက်သေးဘူးအခုတို့ရဲ့မျက်နှာဖုံးတွေမကွာကြသေးဘူးဥတဖြည်းဖြည်းနဲ့မျက်နှာဖုံးတွေကွာကြလာပြီးလွန်ခဲ့တဲ့အချိန်လုံခြုံရေးကောင်စီအစည်းအဝေးနဲ့ယနေ့ပြုလုပ်မဲ့လုံခြုံရေးကောင်စီအစည်းအဝေးမှာအခြေအနေတွေမတူတော့ဘူးအခြေအနေတွေအားလုံးပြောင်းလဲသွားပြီပြောင်းလဲမှုကပါလေပြည်သူတွေပက်ဆက်ရဲဆက်အသက်ခံနေရပြီကလေးတင်ငယ်တွေပါအသက်ခံနေရပြီမနေ့ကအမေရိကန်နိုင်ငံခြားဝန်ကြီးပြောတယ်အဲ့ဒီစနေနေ့တရက်ထဲမှာကလေးတင်ငယ်၄ယောက်ပါတယ်9နှစ်ရွယ်ကလေးငယ်တောင်ပါတယ်လို့ပြောတယ်သူသိတယ်ဒီသတင်းတွေအားလုံးထွက်ပြန်နေပြီ Citizen Journalist များရဲ့တာဝန်ကျေမှုတွေကြောင့်ကျွန်တော်တို့ကကွာလုံးတည်နေပြီဒါဆိုရင်ယနေ့ဒီတန်းနေ point တွေဘာတွေဖြစ်နေပြီလဲပြီးခဲ့တဲ့လုံခြုံရေးကောင်စီအစည်းအဝေးပွဲနဲ့ယနေ့လုံခြုံရေးကောင်စီအစည်းအဝေးမှာကွာခြားချက်တစ်ခုကိုကျွန်တော်ထောက်ပြမယ်if they not had vaccination. So that the body ကမ္ဘာနိုင်ငံများ45နိုင်ငံပါတယ်ခေါင်းဆောင်အဟောင်းတွေဘယ်သူကဥဆောင်လဲတောင်အာဖရိကသမ္မတဟောင်းမစ္စတာဒီကလက်ဥဆောင်တဲ့အဖွဲ့လူတိုင်းသိပါတယ်မြန်မာနိုင်ငံကြီးကိုလေ့လာလူများတောင်အာဖရိကမှာမစ္စတာဒီကလက်ဒီအသားအရောင်ခွဲခြားရဲ့နောက်ဆုံးဆိုရပါအဲ့ဒီကမ္ဘာခေါင်းဆောင်များအဟောင်းနော်လက်ရှိကခေါင်းဆောင်တွေမဟုတ်ဘူးဒီမှာနိုင်ငံခြားဝန်ကြီးတွေခေါင်းဆောင်တွေသူတို့ခေတ်သူတို့ကာလကကမ္ဘာနိုင်ငံရေးမှာသူ့နိုင်ငံကိုဥဆောင်တဲ့အတွက်ကမ္ဘာနိုင်ငံရေးကိုကောင်းကောင်းသိတယ်ဒါပေမဲ့သူတို့ဒီလက်ရှိကားတဲ့အစိုးရများမဟုတ်တဲ့အတွက်သူတို့ကပြောလို့ရတယ်လက်ရှိကားရများအစိုးရဆိုတာတန်ရေးတမန်ရေးကကျင့်ထိန်ရတာဒီလျှို့ဝှက်တာနှုတ်ဆက်ရတာရှိတဲ့အတွက်တော်တောင်သူတို့လုံးမဲ့ကိစ္စလည်းထုတ်မပြောတာဒါပေမဲ့ဒီခေါင်းဆောင်အဟောင်းတွေကစပြောနေပြီသူပါတယ်တခြားနိုင်ငံခြားဝန်ကြီးတွေပါတယ်နယူးဇီလန်ဝန်ကြီးချုပ်ဟောင်းပါတယ်ဒီနေ့ဆိုရင်အော်စတြေးလျနိုင်ငံရဲ့ဝန်ကြီးချုပ်ဟောင်းမစ္စတာရက်ဘလန်ပါလာပြီသူတို့ဘာပြောလဲစနေနေ့က29ရက်နေ့ဒီတန်းနေ point ပဲတဲ့တန်းနေ point ကျွန်တော်ဒီအလှည့်အပြောင်းအကွေ့အပြောင်းဖြစ်သွားပြီဆိုလိုတဲ့သဘောဒီအချမ်းဖက်သမားများသည်ဆွေးနွေးညှိနှိုင်းလို့မရတော့ဘူးမင်းတို့အခုလုပ်နေတဲ့လုပ်ရက်များအခုနေတဲ့ session များအခုပြောနေတဲ့အရေးယူမှုများနဲ့မရတော့ဘူးသူတို့ဒီနားမထောင်တော့ဘူးသူတို့ဒီ29ရက်နေ့မှာတနေ့တည်းကလူ100ကျော်ကိုရဲဆက်လမ်းပေါ်ထွက်ရင်မင်းတို့ခေါင်းတက်တဲ့ကိုပြစ်တတ်မယ်ဆိုပြီးချိန်ချောက်ပြီးသူတို့ရဲ့ TV မှာတရားဝင်ပြောပြီးပြစ်တတ်လိုက်တဲ့အတွက်မဆာရတ်ကလည်းပြောပြီးဩစတြေးလျဝန်ကြီးချုပ်ဟောင်းကသူတို့နဲ့ဆက်ဆွေးနေစရာဘာမှအကြောင်းမရှိတော့ဘူးမင်းတို့အခုပေးနေတဲ့ဖိအားတွေလည်းမလုံလောက်တော့ဘူးဒါနဲ့ပြင်းထန်တဲ့ဖိအားတခုလုပ်ပေးရတော့မှာအိမ်မကဘာကြီးကရေးဆွဲထားသောဥပဒေကဘာကြီးကကမ္ဘာနိုင်ငံသူနိုင်ငံသားများအခုလိုမျိုးအနှိမ့်ဆက်ခံရပြီးအညှဉ်းပန်းခံရပြီးအသက်ပြတ်ခံရပြီးဆိုရင်ကာကွယ်ပေးရမယ်ဆိုပြီးတော့မင်းတို့ကမ္ဘာခေါင်းဆောင်တွေတစ်ချိန်လုံးပြောနေကြသောဥပဒေပြဋ္ဌာန်းထားသောဥပဒေဖြစ်တဲ့ responsible to protect R2P ကိုမင်းတို့ဒီနေ့ကျင်းပတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးမှာစတင်ပြောဖို့လိုအပ်ပြီးဆိုပြီးတော့ကမ္ဘာခေါင်းဆောင်ဟောင်း45နိုင်ငံကခေါင်းဆောင်ဟောင်းတွေပြောနေပြီပြီးခဲ့တဲ့တလခွဲကဒေါက်တာဆာပြောတယ်ကျွန်တော်ပြောချင်ဘယ်သူမှမပြောသေးဥစ္စာပြောနေပြီဘာလို့ပြောနေတာလဲယနေ့လုံခြုံရေးကောင်စီအစည်းအဝေးပွဲမှာအဲ့ဒီလုံခြုံရေးကောင်စီမှာတာဝန်ရှိသောနိုင်ငံများ UK တာမတ်ကြီး US တာမတ်ကြီးတခြားနိုင်ငံများတရုတ်ရုရှားအပါအဝင်ပြောဖို့လိုအပ်ပြီးမြန်မာပြည်သူတွေကိုကာကွယ်ပေးဖို့လိုအပ်နေပြီးဥပဒေနဲ့ကိုက်ညီနေပြီး R2P ကို invoke အသက်သွင်းဖို့လိုအပ်ပြီးဆိုပြီးတော့ဒီနေ့တို့တောင်းဆိုပြီးအချိန်ကြိုက်တောင်းဆိုတာလုံခြုံရေးကောင်စီအစည်းအဝေးဖြစ်မှာတို့သိတယ်ဒါကြောင့်ကမ္ဘာခေါင်းဆောင်များက statement ထုတ်ပြီးတော့ခေါင်းဆောင်အဟောင်းတွေကတောင်းဆိုတာဒါကြောင့်ကျွန်တော်ပြောတယ်ယနေ့ UK နိုင်ငံကတင်တဲ့အထက်မှာဘာပါမလဲကျွန်တော်လည်းမသိဘူးလေတင်ပြီးမှကျွန်တော်တို့သိမယ်ဒါပေမဲ့စပြီးတော့တောင်းဆိုနေပြီကျွန်တော်တို့ညှော်နေသော R2P ကိစ္စကိုကျွန်တော်တို့ပြည်သူများနဲ့တသားတည်းကမ္ဘာ
ခေါင်းဆောင်အဟောင်းဩစတြေးလျဝန်ကြီးချုပ်အဟောင်းနယူးဇီလန်ဝန်ကြီးချုပ်အဟောင်းတောင်အာဖရိကသမ္မတအဟောင်းကမ္ဘာနိုင်ငံခြားရေးဝန်ကြီးအဟောင်းဥဆောင်တော့အဖွဲ့45နိုင်ငံကခေါင်းဆောင်များကကုလသမဂ္ဂလုံခြုံရေးကောင်စီကုလသမဂ္ဂအတွင်းရေးမှူးချုပ်ကိုတောင်းဆိုမှုတွေလုပ်ပေးနေပြီ။ဘာဖြစ်လို့လဲ။ဥပဒေလမ်းကြောင်းအရအချိန်ခါသင့်ပြီ။ချိုးချင်တာကဒါကျွန်တော်တို့ရဲ့အောင်မွေးပဲ။ကျွန်တော်တို့သွားနေတဲ့တန်ရေးတမန်ရေးလမ်းကြောင်းဒီဘလောက်မှန်နေတယ်။ကလေးကြီးစက်ကလေးငယ်များ CRPH ခေါင်းဆောင်များသွားနေသည့်နိုင်ငံရေးလမ်းကြောင်းဒီဘလောက်လမ်းမှန်ကိုရောက်နေတယ်ဆိုတာဒါရှင်းရှင်းပေါ်နေတဲ့ကိစ္စဗျ။အဲ့ဒါကိုသူတို့တွေကအဲ့ဒီမြမအရေးသုံးသက်တဲ့သူများကအိပ်ပျော်နေကြတာဆိုတဲ့သဘောတည်းဟိုဘက်ကတောက်တိုင်နေဖြစ်နေတာရှင်းရှင်းကြီးပေါ်သွားတာကျွန်တော်တို့သွားနေတာလမ်းမှန်ဒါဆိုရင် CNN လည်းသိတယ်လေဒီကိစ္စကိုဒါသတင်းမီဒီယာဆိုတာသူများပြောတာပဲသူပြောတာသူ့သဘောသူဘယ်တော့မှမပြောရဘူးလေအဲ့တော့သူအမေရိကန်နိုင်ငံခြားရေးဝန်ကြီးကပြောနေပြီသူအမေရိကန်နိုင်ငံကဒီတလမှာကုလသမဂ္ဂလုံခြုံရေးကောင်စီမှာတဘာပတိဖြစ်တာသူသိတယ်ဒီနေ့လေကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးလို့ရင်မြန်မာအရေးဆွေးနွေးရတော့မှသိတယ်အဲ့ဒီသိတဲ့နေရာမှာလေအဲ့လိုR2Pလို့ကိစ္စတွေမမပြည်သူတွေဦးမတရားဖြစ်နေတဲ့ကိစ္စတွေအတွက်လှုပ်ဆောင်ပေးရတော့မှသူသိတယ်အမေရိကန်နိုင်ငံခြားရေး policy ကဘာလို့မလဲဆိုတာသူသိတယ်ထိုနည်း၎င်းပဲဒီနေ့ဒီ CDM လှုပ်ရှားမှုရဲ့နောက်ဆုံးနေ့ဖြစ်တယ် CDM လှုပ်ရှားမှုမှာမပါတော့ဘူးဆိုရင်ကျွန်တော်တို့ပြည်သူများရဲ့ရန်သူဖြစ်တော့မယ်ဆိုပြီးတော့ဒေါက်တာဇော်ဝေဆိုပြောရတာလေသူတို့သိတယ်မနေ့ဖြင့်ပေါ်လာတော့မယ်အစိုးရအသစ်နဲ့တက်မတော်အသစ်တွေလေသူတို့သိတယ်မြန်မာနိုင်ငံဒီတန်းနှင်း point တစ်ခုကိုရောက်နေပြီဖြစ်တဲ့အတွက်တစ်ဖက်ကအကြမ်းဖက်သမားများရဲ့ဖိတ်ခေါ်မှုကိုသူတို့ဒီလူလလာလက်ခံပြီးတော့ပြည်တွင်းကိုရောက်ရှိနေတာဖြစ်တယ်။ဘာဖြစ်လို့လဲဒီနေ့ကုလသမဂ္ဂလုံခြုံရေးကောင်စီမှာဒီနေ့ CN ရဲ့နိုင်ငံရဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီးဥဆောင်ပြီးဘာတွေပြောတော့မလဲဆိုတော့သူတို့ကကြိုသိထားပြီးသားဆိုတော့ခက်မှန်းလို့ရနေပြီကမ္ဘာအတွေ့အကြုံပေါင်းမြောက်များစွာကမ္ဘာရဲ့အခက်အခဲပေါင်းမြောက်များစွာကိစ္စရဲ့များကိုသတင်းလိုက်ယူနေတာတင်ပြပေးနေတာကမ္ဘာနဲ့ချီသောသတင်းဌာနကြီးတကဘာတလွှားလုံးမှာ CN မရှိတဲ့နိုင်ငံမရှိဘူး CN မရှိတဲ့ဟိုတယ်မရှိဘူး CN သတင်းမရှိတဲ့လေဆိပ်အဆောက်အဦမရှိဘူးဒါလောက်ကြီးမားတဲ့သတင်းဌာနကြီးသည်အလကားအကြောင်းမဲ့မြန်မာနိုင်ငံကိုလာစရာကိုအကြောင်းမရှိတာဘာဖြစ်လို့လဲသူ့နိုင်ငံရဲ့နိုင်ငံခြားရေး policy အရဘလောက်အရေးကြီးနေပြီဆိုသူတို့သိတယ်ဒါကြောင့်သူတို့သတင်းရောက်နေတာဒါကြောင့်ကျွန်တော်ဒေါက်တာဆာဆာကလည်းထပ်ပြီးတော့တောင်းဆိုတယ်ပြီးခဲ့တဲ့အစည်းအဝေးလိုပဲဒေါက်တာဆာဆာကလည်းသူတောင်းဆိုနိုင်တာသူဒီကုလသမဂ္ဂတာတမန်ဖြစ်တဲ့အတွက်သူဒီအတွင်းမှုချုပ်ကိုတောင်းဆိုထားပြီးသားအဲ့ဒါကိုလည်းကျွန်တော်ဖတ်ပြမယ်ပြည်တွင်းစစ်ကြီးမဖြစ်ပေါ်ဖို့နဲ့ရှေ့လာမဲ့သွေးစွန်းတဲ့လတွေသတင်းပတ်တွေရက်တွေကိုတားဆီးနိုင်ဖို့အတွက်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဗုဒ္ဓဟူးနေ့စီဝေးကနေ R2P ကိုအမြန်ဆုံးစတင်ဖို့အာဏာသိမ်းစစ်ကောင်စီကိုကမ္ဘာကျန်းဖက်အဖွဲ့အဖြစ်သတ်မှတ်ပေးဖို့စစ်အာဏာရှင်တွေကိုနိုင်ငံတကာငွေကြေးနဲ့လက်နက်တွေဖျက်တောက်ဖို့ပြီးတော့စစ်ရာဇဝတ်မှုလူသားထုအပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေလူမျိုးတုံးတပ်ဖြတ်မှုတွေအတွက်အပြစ်ရှိတဲ့စစ်ဗိုလ်ချုပ်တွေကို ICC ကိုတင်ဖို့ကုလသမဂ္ဂအတွင်းမှုချုပ်မစ္စတာဂူတာရက်စီဒေါက်တာဆာဆာကစာရေးပြီးတောင်းဆိုလိုက်ပြီဆိုတဲ့သဘောဒီနေ့လုံခြုံရေးကောင်စီမှာပထမဆုံးမိကုံပြောမှာပထမဆုံးလုံခြုံရေးကောင်စီမှာအစီရင်ခံစာတင်မှာမြန်မာနိုင်ငံကြောင့်အစီရင်ခံစာတင်ရမယ့်လူဒီကုလသမဂ္ဂအတွင်းမှုချုပ်ခင်ဗျာပြီးမှသူခန့်ထားသောအထူးကိုယ်စားလှယ်ပြီးမှလူခွင့်ရေးကိုယ်စားလှယ်တွေကအစီရင်ခံစာတင်မှာအစီရင်ခံစာတင်ပြီးမှကျွန်တော်တို့ UK နိုင်ငံက proposal သူတင်တဲ့တောင်းဆိုချက်ကိုတင်မှာအဲ့ဒီတောင်းဆိုချက်တုတ်ပြီးရင် UK အဲ့ဒီမှာရှိလုံခြုံရေးကောင်စီ15နိုင်ငံကလူတိုင်းဒီ equality ဖြစ်တဲ့အတွက်တူဦးချင်းသဘောထားကိုစပြောမှာပြီးမှကျွန်တော် UK ကတောင်းဆိုချက်များကုလသမဂ္ဂတင်ပြချက်နဲ့အတူတောင်းဆိုချက်များကိုသဘောတူရင်တော့တခါတည်းမဲခွဲလို့ရပြီသဘောမတူရင်တော့အဲ့ဒါကိုသူတို့ညှိနှိုင်းရမယ်ဆွေးနွေးရမယ်စာလုံးတွေဖြုတ်မယ်ဘာလုပ်မယ်ညာလုပ်မယ်အများကြီးလာတော့မှာအဲ့ဒီတော့ဘယ်လောက်ကြာမလဲကျွန်တော်လည်းမသိဘူးဘယ်နေ့မှပြီးမလဲကျွန်တော်လည်းမသိဘူးတေချာတခုကဒီနေ့ဒီကြားနာပွဲ resolution အဲ့ဒီ resolution မှာလည်း binding resolution လို့ခေါ်တော့မဖြစ်မနေလိုက်နာရမယ်ဆုံးဖြတ်ချက်လားကြေညာချက်လားကျွန်တော်လည်းမသိဘူးကျွန်တော်နဲ့ဆိုင်ဒေါက်တာဆာဆာတို့ကပိုသိမှာပေါ့
ဆိုလိုချင်တာကဒါဒီကျွန်တော်တို့ဒီမှန်ကန်သောလမ်းကြောင်းကိုသွားနေတာကျွန်တော်တို့လိုချင်သောစနစ်တစ်ခုအတွက်ကျွန်တော်တို့ဒီလိုချင်သောအောင်မြင်မှုတွေအတွက်ယနေ့ပြည်သူတွေများရဲ့ပူးပေါင်းပါဝင်မှုတွေတန်ဖိုးတီးတာတွေဆန္ဒဖော်ထုတ်တာတွေကူညီနေတာတွေအားလုံးမြန်မာနိုင်ငံဒီတော်လှန်ရေးကြီးအတွက်လူတိုင်းပူးပေါင်းပါဝင်နေတဲ့အောင်ပွဲတွေတို့တော့အောင်စိတ်နဲ့ကျွန်တော်တို့သွားရင်အောင်ရမှာပဲဒါမဲ့သွားကျွန်တော်ပြောသလိုပဲသွားတဲ့နေရာမှာလမ်းကြောင်းတွေရှိတယ်ကန့်ကွက်မှုတွေရှိတယ်အတားအဆီးတွေရှိမယ်ဒါတွေကဘာမှမထူးဆန်းဘူးလေယူတိုင်းရင်ဆိုင်ရမှာပဲအဲ့ဒါကိုပဲကျွန်တော်တို့ကမအောင်မြင်တော့ဘူးတို့ကမတရားနှိမ်နှင်းတော့မယ်ကျွန်တော်တို့နိုင်ငံကြီးပျက်စီးတော့မယ်ဘာဖြစ်ပဲညာဖြစ်ပဲဆိုပြီးတော့အပြက်သဘောတရားတွေနဲ့ဟိုဘက်ကအကြိုက်နောက်ဆုံးဟိုဘက်ကိုဒူးဖောက်ဖို့အတွက်ကျွန်တော်တို့ကိုစစ်စစ်ရေးဆွေးနွေးပွဲလမ်းကြောင်းကိုတည်ပေးနေသောစကားများကိုပြောဆိုနေတာကိုတော့ကျွန်တော်ပြပြသားသားကန့်ကွက်တယ်ဆိုလိုချင်တာကကမ္ဘာတန်ရေးတမန်ရေးဆိုတာသူလုံးစရာရှိတာလုပ်နေတာဦးကျွန်တော်တို့တောင်းဆိုနေသောအကူအညီများတရားဝင်ပေးဖို့အတွက် UK နိုင်ငံလွှတ်တော်ကနေတရားဝင်ပေးဖို့အတွက် US နိုင်ငံလွှတ်တော်ကတရားဝင်ပေးဖို့အတွက်အော်စတြေးလျနိုင်ငံမှာရှိသောလွှတ်တော်များကတရားဝင်ပေးဖို့အတွက်ကျွန်တော်တို့ကိုဥဆောင်မဲ့အစိုးရအဖွဲ့ဒီခေါင်းဆောင်များဒီတရားဝင်ဖြစ်ဖို့လိုအပ်တယ်အဲ့ဒါကမ္ဘာတန်ရေးတမန်ရေးဒီအတွက် CRPH ဒီပြည်သူများရဲ့ mandate နဲ့2020ရွေးကောက်ပွဲရလက်အရတရားဝင် legitimacy ရှိနေတာဒါကြောင့်ကျွန်တော်ပြောပြီးသား CRPH မပါဘဲနဲ့မြန်မာနိုင်ငံတော်လှန်ရေးဘယ်တော့မှမအောင်မြင်ဘူးထုံးတီ၎င်းပဲတိုင်းသားမပါဘဲနဲ့လည်းမအောင်မြင်ဘူး CRPH တူတဲ့လှုပ်လို့လည်းမအောင်မြင်ဘူးတိုင်းသားလက်နက်ကိုင်များအားလုံးတူတဲ့လှုပ်လို့လည်းမအောင်မြင်တာ260သမိုင်းရှင်းပြီးသားအဲ့ဒီနှစ်ဖွဲ့ပူးပေါင်းမှသာလျှင်အောင်မြင်မှာဘာဖြစ်လို့လဲတရားဝင်မှုလိုအပ်တယ်အဲ့ဒီတရားဝင်မှုမရှိဘဲနဲ့တစ်ဖက်ကအခိုင်အမာရှိနေသောစစ်အင်အားကိုကျွန်တော်တို့ရင်ဆိုင်ဖို့လိုအပ်နေတာကျွန်တော်မနေ့ကပြောခဲ့သလိုပဲအဲ့ဒီစစ်အင်အားဒီမတရားတမှုတဲ့ကျွန်တော်တို့အခုပြည်သူတွေကိုနှိပ်စက်နေပြီပြည်သူကိုပြစ်ခတ်နေပြီဒါစစ်မဟုတ်သေးဘူးပြည်တွင်းစစ်ဖြစ်လာရင်သူတက်ကိုတက်လက်နက်ကိုင်အချင်းချင်းတိုက်လာရင်လေကျွန်တော်တို့ဘက်ကကျွန်တော်တို့ပေါ်လာမဲ့ဖက်ဒရယ်တပ်မတော်ဘက်ကကျွန်တော်တို့ရဲ့တိုင်းသားလက်နက်ကိုင်များဘက်ကစစ်လေရင်မရှိဘူးလေစစ်ရဲရင်တွေမရှိဘူးလေလေရင်ကွင်းတွေမရှိဘူးလေမြို့နယ်တိုင်းမှာတပ်စခန်းတွေမရှိဘူးလေကျွန်တော်တို့ဒီစစ်ချင်းလက်နက်ချင်းတိုက်ခတ်ရင်လေကျွန်တော်တို့ဒီအားနေနေအောင်ပါဒီချိန်ကျရင်နိုင်ငံတကာကကျွန်တော်တို့ကိုတရားဝင်မှုအရာကျွန်တော်တို့ပေါ်လာမဲ့တရားဝင်အစိုးရကနိုင်ငံတကာခေါင်းဆောင်များကိုပြောချင်တာကပေါ်လာမဲ့တရားဝင်အစိုးရရဲ့သမ္မတကအမေရိကန်သမ္မတဂျိုးဘိုင်ဒန်ကိုဒါတိုင်းအိမ်ဖြူတော်ကိုဖုန်းခေါ်ပြီးစကားပြောလို့ရသွားပြီအဲ့ဒါဆိုရင်အကူအညီတောင်းလို့ရပြီအမေရိကန်လွှတ်တော်ဥက္ကဋ္ဌတွေအမေရိကန်လွှတ်တော်ကိုယ်စားလှယ်များကိုဒါတိုင်းဖုန်းခေါ်ပြီးတရားတောင်းဆိုလို့ရပြီဩစတြေးလျဝန်ကြီးချုပ်တွေဩစတြေးလျလွှတ်တော်ကိုယ်စားလှယ်များကိုဒါရိုက်ဖုန်းခေါ်ပြီးစကားပြောမှာထိုနည်း၎င်းပဲ UK ဝန်ကြီးချုပ်တွေ UK လွှတ်တော်တွေဥရောပခေါင်းဆောင်များဥရောပပြည်သစ်သမ္မတဂျာမနီဝန်ကြီးချုပ်ဥရောပပါလီမန်အမတ်များကိုဒါရိုက်ဖုန်းခေါ်ပြီးစကားပြောမှာကျွန်တော်ပြောသလိုဂျားတဲ့က lobby မလို့တော့ဘူးဥ lobby ခစ်ကုန်သွားပြီဘာဖြစ်လို့လဲကျွန်တော်တို့တရားဝင်ကျွန်တော်တို့ရဲ့ခေါင်းဆောင်ကျွန်တော်တို့ပေါ်လာမဲ့အစိုးရသည်တရားဝင်ဖြစ်ရမှာဒါဆိုရင်ကျွန်တော်တို့လိုအပ်သောအကူအညီများရလာပြီကျွန်တော်တို့မှလည်းတိဆောက်နိုင်သောတပ်မတော်သားအင်အားတွေပေါ်လာမယ်လူသားရင်းမြစ်ကျွန်တော်တို့မှအစဉ်သင့်ရှိတယ်ခဏကျွန်တော်ပြောသလိုတပ်မတော်တစ်ခုရဲ့အရေးချင်းနဲ့ပြည့်စုံအောင်လိုအပ်သောစစ်တပ်တန်းတွေလိုအပ်သောတပ်မတော်ဖွဲ့စည်းမှုတွေလိုအပ်သောစီလုံးမှုတွေနဲ့လိုအပ်သောစစ်လက်နက်ပစ္စည်းများသူတို့ကိုရှင်ပြိုင်တိုက်ခိုက်နိုင်မဲ့နောက်ဆုံးပေါ်လက်နက်များဒုံးကျည်များဒရုန်းယာဉ်များရဟတ်ယာဉ်များကျွန်တော်စိတ်ကူးရင်ပြောနေတာမဟုတ်ဘူးနော်ဝါတက်မတော်မှာတကယ်ရှိနေတာဝါတက်မတော်လိုနိုင်ငံလေးရတော့လှုပ်လို့ရရင်ကျွန်တော်တို့ဥပေါ်လာတော့မဲ့အစိုးရကဘာလို့လှုပ်လို့မရမှာလဲကျွန်တော်တို့နောက်မှာတကဘာလုံးကခေါင်းဆောင်တွေအမေရိကန်ရှိတယ် UK ရှိတယ်ဥရောပနိုင်ငံခေါင်းဆောင်ရှိတယ်ဩစတြေးလျရှိတယ်ကနေဒါရှိတယ်ကမ္ဘာစစ်အင်အားကြီးနေတိုးတစ်ဖွဲ့လုံးကျွန်တော်တို့နောက်မှာရှိတယ်တူရကီရှိနေပြီဘာလို့ကျွန်တော်တို့ကလှုပ်လို့မရတာဝါတောင်လှုပ်လို့ရသေးတာပဲရိုးလေးနော်ဝါတောင်လှုပ်လို့ရရင်ကျွန်တော်တို့ဘာလို့လှုပ်လို့မရမလဲဒါပေမဲ့ကျွန်တော်တို့သွားတဲ့လမ်းကြောင်းဒီလမ်းမှန်ကမ်းမှန်ဖြစ်ရမယ်လမ်းမှန်ကမ်းမှန်ကျွန်တော်တို့သွားရမှာအဲ့ဒီလမ်းမှန်ကမ်းမှန်အတွက်ကျွန်တော်တို့ဒီအစိုးရတစ်ဖွဲ့အင်္ဂါရက်နဲ့ညီညာကျွန်တော်တို့ဒီတပုံဖွဲ့မဟုတ်ဘူးခင်ဗျာကျွန်တော်တို့ဖွဲ့မဲ့အစိုးရဒီအကြမ်းဖက်အဖွဲ့အစည်းမဟုတ်ဘူးခင်ဗျာအဖွဲ့မဟုတ်ဘူးခင်ဗျာဒါကြောင့်ဒီနေ့ကတချို့ပြောသွားတဲ့လူအဖွဲ့လို့ပြောတာကျွန်တော်လက်မခံဘူးကျွန်တော်တို့ဒီတရားဝင်အစိုးရတစ်ခုကိုဖွဲ့မှာအစိုးရတည်းအင်္ဂါရက်နဲ့အညီပြောဆိုဆက်ဆံမှာကမ္ဘာခေါင်းဆောင်များနဲ့ပြောဆိုဆက်ဆံမှာကမ္ဘာလွှတ်တော်ကိုယ်စားလှယ်များနဲ့အကူအညီတောင်းမှာ
ရိုးလေးကျွန်တော်တို့ဒီသွားမဲ့လမ်းကြောင်းဒီရှင်းရှင်းကြီးပေါ်နေတာဒါကြောင့်ကျွန်တော်တို့ပြည်သူပြည်သားများအောင်ဝဲကိုလိုချင်တယ်ကျွန်တော်တို့ဒီတခိုးသမျှတွေကိုကျွန်တော်တို့မြေကနေအပီးအတိုင်မောင်းထုတ်ခြင်းနေဆိုရင်အခုပေါ်လာတော့မဲ့အစိုးရကိုကျွန်တော်တို့ဒီပြုံပြီးလက်ခံမှုပဲလုပ်တယ်ဘာဖြစ်လို့ကျွန်တော်တို့ကိုယ်တိုင်မဲပေးထားတာပြီးတော့ကျွန်တော်တို့ပေါ်လာတော့မဲ့အစိုးရအဖွဲ့ကိုကူညီပြီးဝိုင်းဝန်းပြီးလုပ်ပေးမယ်တိုင်းသားလက်နက်ကိုင်များအားလုံးကိုကျွန်တော်တို့ဝိုင်းဝန်းပြီးထောက်ခံရတော့မှာနိုင်ငံသားဖြစ်မှုပေါ်မူတည်တော့မှာကျွန်တော်တို့သတင်းတွေမှာပါနေတာကရင်ဒီထွက်ပြေးခံရတာပြောတယ်တာမဟုတ်ဘူးကချင်တွေထွက်ပြေးတာပြောတာမဟုတ်မြန်မာနိုင်ငံသားတွေထွက်ပြေးနေတာဒါဆိုရင်မေးစရာရှိတယ်ဘာဖြစ်လို့ရိုဟင်ဂျာတော့ကအတိမတ်မပြုလို့သူတို့ကပို့ပြောပေးနေတာငကိုတဲ့အတိမတ်ပြုတိုင်းဘယ်သူမှရိုဟင်ဂျာမပြောဘူးမြန်မာနိုင်ငံသားတွေပဲပြောမှာရိုးလေးအဓိကသည်ကျွန်တော်တို့မြန်မာနိုင်ငံနယ်နိမိတ်မှာရှိသောမြန်မာနိုင်ငံသူနိုင်ငံသားများစစ်ပေးရှောင်နေရတာထွက်ပြေးနေရတာအဲ့ဒါကိုခဏတုန်းကဒေါက်တာဆဆာကလေကုလသမဂ္ဂအတွင်းမှုချုပ်ကိုအခုဒီနေ့လုံခြုံရေးကောင်စီမှာပေးပို့ထားတဲ့စာမှာလူသားချင်းစာနာမှုရအခုနေဆက်ဒေတာမှာရှိနေသောစစ်ပေးရှောင်နေသောနိုင်ငံသူနိုင်ငံသားများအဲ့ဒီထဲမှာကရင်လူမျိုးပေါ့ငါကိုလူသားချင်းဆိုင်ရာအကူအညီတွေပေးဖို့အတွက်ယနေ့လုံခြုံရေးကောင်စီအစည်းအဝေးပဲမှာပြောဆိုပေးဖို့အတွက်တောင်းဆိုပေးဖို့အတွက်အစီရင်ခံပေးဖို့အတွက်တင်ပြထားတာစာပို့ထားတာဆိုချင်တာကသူတို့အာတူပီပေးခြင်းမပေးခြင်းဆုံးဖြတ်ချက်ကြခြင်းမကြခြင်းအဲ့ဒါကအဓိကမဟုတ်ဘူးဆိုတဲ့သဘောဒီအော်စတြေးလျဝန်ကြီးချုပ်ဟောင်းမစ္စတာရက်ပြောသလိုပဲသူတို့သိတယ်လုံခြုံရေးကောင်စီကိုတွားရင်အာတူပီတောင်းရင်အော်စတြေးလျဝန်ကြီးချုပ်ဟောင်းပြောတာနော်တရုတ်နဲ့ရုရှားကဗီဒီယိုသုံးနိုင်တယ်ဒါပေမဲ့ तू မထင်ပါဘူးတဲ့သူတို့တွေဒီလောက်လူသားချင်းရက်ဆက်နေတာကိုတော့သူတို့ထောက်ခံမယ်လို့ तू မမျှော်လင့်ပါဘူးဘယ်လိုပဲဖြစ်ဖြစ်လုံခြုံရေးကောင်စီကနေပြီးဒီကိစ္စကိုဖျက်ရမယ်တွားကိုတွားတင်သေးတယ်တွားပြီးတော့မှလုံခြုံရေးကောင်စီမှာနေလားငါလား resolution ဒီဆုံးဖြတ်ချက်တွေတင်မှသူတို့တကယ်ဆုံးဖြတ်ပြီလားအဲ့ဒါမှအတီးအခုကကျွန်တော်တို့ကမှန်းပြောနေတာပဲရှိတယ်ရုရှားကဗီဒီယိုသုံးပါလားတရုတ်ကဗီဒီယိုသုံးပါလားအိန္ဒိယကကန့်ကွက်ပါလားဗီယက်နမ်ကန့်ကွက်ကျွန်တော်ပြောနေတာပဲတကယ်တမ်းနေလားကာလားဆုံးဖြတ်ချက်ကိုတင်ရအောင်မှာပြီးခဲ့တဲ့အခါကလည်းမတင်ရသေးဘူးပြီးခဲ့တဲ့အခါကကျွန်တော်တို့ UK အစိုးရတာမတ်ကြီးပြီးခဲ့တဲ့လုံခြုံရေးကောင်စီအစည်းအဝေးမှာဘာမှမတောင်းဆိုတာဘူးရှုတ်ချတဲ့အဆင့်ပဲလာသေးတာအခုကအဲ့ဒါကြီးတောင်းဆိုရတော့မှာအန်အဘာကိုတွေလက်နဲ့ရောင်းချမှုပိတ်ပင်တာတွေအဲ့ဒီအကြံဖက်အဖွဲ့အစည်းရဲ့ဝင်ငွေတွေကိုထိန်းချုပ်တာတွေကျွန်တော်တို့အာတူပီပေးတာတွေကျွန်တော်တို့တိုင်းသားဒေသတွေမှာရှိနေတဲ့နယ်စပ်မှာဖြစ်နေတဲ့စစ်ဘေးရှောင်မြန်မာပြည်သူပြည်သားများမြန်မာနိုင်ငံသူနိုင်ငံသားများကိုအထောက်အကူပေးဖို့လူသားချင်းစာနာတဲ့အကူအညီတွေပေးဖို့ကိစ္စတွေဒါတွေအားလုံးကိုဒီလုံခြုံရေးကောင်စီဆုံးဖြတ်ချက်ကြရမှာဆုံးဖြတ်ချက်ကြပြီးမှကမ္ဘာနိုင်ငံတွေဆက်လုပ်လို့ရမှာအဲ့လိုဆုံးဖြတ်ချက်ကြဖို့တောင်းဆိုလိုက်တဲ့အခါကျမှရှင်းရှင်းလင်းလင်းသိရမှာဘယ်သူကထောက်ခံတယ်ဘယ်သူကကန့်ကွက်တယ်အဲ့ဒီအချိန်ကြမှာကျွန်တော်တို့ရဲ့မိတ်ဆွေကဘယ်သူလဲကျွန်တော်တို့ကိုကန့်လန့်လုပ်နေတာကဘယ်သူလဲဆိုတာခေါ်ခဲချမြင်လို့ရမှာပြီးမှသာလျှင်ကျွန်တော်တို့နောက်တစ်ဆင့်ဖြစ်သောနိုင်ငံတကာအရေးပေါ် International Summit ညီလာခံတစ်ခုကိုကျွန်တော်တို့ကိုထောက်ခံနေသောနိုင်ငံကြီးများကဥဆောင်ပြီးကျင်းပလိုက်မယ်အဲ့ဒီအတွက်လည်းမစ္စတာတွန်အမ်ဒူကတောင်းဆိုနေတာအဲ့လိုကျင်းပပြီးမှတခါလေသူတို့ကနေပြီးတော့လူသားချင်းအကူအညီမှုတွေပေါ်လာတော့မယ်ကျွန်တော်တို့ရဲ့အစိုးရအသစ်မနေ့ပြင်ပေါ်လာတော့မယ်အစိုးရအသစ်တွေကိုထောက်ခံမှုတွေသူတို့လှုပ်လာမှာထောက်ခံမှုတွေလှုပ်လာပြီးတခါလာမှလိုအပ်သောအကူအညီများကိုပူပေါင်းဆောင်ရွက်မှုနဲ့ပေးပါဒါဒီတစ်စင်းချင်းသွားနေတာကျွန်တော်တို့ဒီလမ်းမှန်ကိုသွားနေတာအဲ့ဒါကိုကျွန်တော်တို့ရဲ့သွားနေတဲ့လမ်းမှန်ကိုသေးသိအောင်ကျွန်တော်တို့ဥဆောင်နေတဲ့ခေါင်းဆောင်များကိုသေးသိအောင်ပြည်သူများကိုစိတ်သက်ကြအောင်စိတ်ဝမ်းကွဲအောင်အဲ့ဒီအရှုံးသမားခေတ်ဆက်ဆက်ကနိုင်ငံရေးသမားများအဟောင်းများမြမအရေးကိုကျွမ်းကျင်နေကြသောပုဂ္ဂိုလ်များဝေဖန်နေကြသောပုဂ္ဂိုလ်များအရင်တော့ကလွတ်တော်ကိုယ်စားလှယ်အဟောင်းများကပြောဆိုနေကြတာကိုဝမ်းနဲ့ပေါ်ရတွေ့ရတာပြောချင်တာကကျွန်တော်တို့ဒီနေ့ဒီချိန်မှာကျွန်တော်တို့ CRPH နဲ့ပေါ်လာမဲ့အစိုးရသစ်ဥဆောင်မှုဒေါက်တာဆဆာတို့ရဲ့ဥဆောင်မှုပြည်တွင်းမှာရှိသောကလေးငယ်များရဲ့ဥဆောင်မှုပြည်တွင်းမှာရှိသောတပိတ်ကော်မတီများရဲ့ဥဆောင်မှုပြည်တွင်းမှာရှိသော54သန်းသောပြည်သူများရဲ့ဥဆောင်မှုအတိုင်းကျွန်တော်တို့ယုံကြည်နဲ့တွားလိုက်မယ်ဆိုရင်ကျွန်တော်တို့မြန်မာနိုင်ငံမှာပေါ်လာတော့မဲ့အခင်းကျင်းသစ်နိုင်ငံရေးအခင်းကျင်းသစ်နဲ့အတူကျွန်တော်တို့ရဲ့မိတ်ဆွေနိုင်ငံများကမ္ဘာခေါင်းဆောင်များရဲ့အားပေးထောက်ခံမှုရရှိပြီးတကလားကျွန်တော်တို့လိုချင်သောတာယာသောအောင်ပွဲကိုရရမှာဖြစ်တယ်သို့တော့တရားတစ်ခုကကျွန်တော်တို့ဒီအောင်ပွဲကိုရဖို့အတွက်စီယုံနေရတာရင်းမြင်ပြိခမှာရင်းမြင်ကတူ
တပုံတွေကလီမင်အစိုးရကိုမောင်းထုတ်လိုက်တဲ့အခါမှာအဲ့ဒီအစိုးရသည်ဆော်ဒီကိုရောက်သွားတယ်သူဒီဆော်ဒီနဲ့သူနဲ့မဟာမိတ်ရှိတယ်ဒါကြောင့်ဆော်ဒီအစိုးရကအဲ့ဒီဖြုတ်ချခံလိုက်ရတဲ့အစိုးရကိုထောက်ခံပြီးတော့အဲ့ဒီတူတပုံတွေကိုဆော်ဒီအပါဝင်မဟာမိတ်အလိုင်းယံဖွဲ့ပြီးအာရနိုင်ငံများကဘုံကျဲတိုက်ခိုက်ပေးတာကျွန်တော်တို့မှအဲ့ဒါမျိုးမဟာမိတ်မှမရှိခဲ့တာကျွန်တော်တို့အဲ့လိုမျိုးမဟာမိတ်တွေကျွန်တော်တို့ကိုအခုလိုအရေးကြုံလာရင်လာပြီးဘုံကျဲပေးမယ်ဆော်ဒီကဲ့သို့လာပြီးဘုံကျဲပေးမယ်တူရကီလည်းကဲ့သို့လာပြီးဘုံကျဲပေးမယ်အမေရိကန်ကဲ့သို့လာပြီးဘုံကျဲပေးမယ်မဟာမိတ်မှကျွန်တော်တို့မှမရှိခဲ့တာဒီနေ့ကျွန်တော်တို့စူးစမ်းနေတယ်ရတော့မယ်အဲ့ဒါကိုသေးသိမ်အောင်မပြောကြပါနဲ့သေးသိမ်အောင်တွေ့ဝေအောင်မလုပ်ပါနဲ့အချိန်ဒီ2 လပဲရှိသေးတယ်ကမ္ဘာအရေးခင်းတစ်ခုနိုင်ငံတစ်ခုရဲ့အပြောင်းလဲတစ်ခုဒီအချိန်နဲ့အမျှအရေးကြီးနေတယ်အဆင့်ပြီးတစ်ဆင့်သွားနေရတယ်ဟုတ်ပါတယ်လူသားတွေရဲ့အသက်တွေကလူတိုင်းရဲ့အသက်တွေအရေးကြီးပါတယ်လူသားတိုင်းရဲ့စာဝတ်နေရေးတွေအခက်အခဲတွေအရေးကြီးပါတယ်ဒါပေမဲ့ကျွန်တော်တို့လိုချင်သောလွတ်လပ်ရေးကိုအဲ့ဒါမျိုးသာတွေ့ဝေနေခဲ့ရင်မြန်မာနိုင်ငံလွတ်လပ်ရေးရစရာမရှိပဲယနေ့ထိကိုလိုနီအင်္ဂလိပ်အောက်ဆုံးမှုအောက်မှာနေရမှာပဲလွတ်လပ်ရေးတိုက်ပွဲတော့ကလည်းဒီလိုပဲကျွန်တော်တို့တိုက်ခဲ့ရတာပဲမြင်အောင်ကြည့်ကြပါကျွန်တော်တို့ဒီဒုတိယအကြိမ်လွတ်လပ်ရေးကိုပြန်တိုက်နေပြီလားလွတ်လပ်ရေးတိုက်ပွဲပဲတာကျွန်တော်တို့ကိုတခိုးတမများကတိုင်းပြည်ကိုကြုံပြုတ်အုပ်ချုပ်ထားတာအဲ့ဒီတောက်တိုင်များကိုလည်းစီရီယမ်လှုပ်ရှားမှုဒီနေ့နောက်ဆုံးပါတဲ့ဒေါက်တာဇော်ဝေစီအပြည့်ပြောထားပြီးသားမနေ့ပြန်စီရီယမ်မှာမပါတဲ့လူတွေကအဲ့ဒီတခိုးတမများကိုအားပေးနေတော့တပုံပဲဒါကြောင့်သူတို့ဒီပေါ်လာမဲ့အစိုးရသစ်ကပြည့်ပြည့်တထန်အရေးယူမယ်လို့လေဒေါက်တာဇော်ဝေဆိုပြောထားပြီးဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှန်ကန်သောလမ်းကြောင်းကိုသွားနေပြီကျွန်တော်တို့ဒီဘာမှစိတ်သက်ကြစရာအကြောင်းမရှိဘူးကျွန်တော်တို့ဒီအောင်ကိုအောင်ရမည်အောင်တိတ်အောင်နမိတ်နေနဲ့အရေးတော်ပုံအောင်ရမည်အရေးတော်ပုံအောင်ရမည်အရေးတော်ပုံအောင်ရမည်